Korean Hot Channel ကိုကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့မွေးရကနန်းအလိုက်အာသာချက်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အနောက်တိုင်းစနစ်ကနန်းပေတင်ပညာမှာလူတယောက်ရဲ့မွေးရကနန်းအလိုက်ထူးခဲတဲ့စွမ်းအားတွေရှိကြောင်းကိုမကြာခဏဖော်ပြခဲ့ကြပါတယ်။ကိုယ့်ရဲ့အင်္ဂလိပ်လိုမွေးရကိုကနန်းတစ်လုံးတည်းဖြစ်အောင်ပေါင်းယူပြီးတစ်ကနေကိုယ့်အထိကနန်းတွေရဲ့ထူးခြားတဲ့အာသာချက်တွေကိုနားဆင်ကြည့်အောင်နော်။တရက်၁၀ရက်၁၉ရက်နဲ့၂၈ရက်မှာမွေးဖွားသူတွေကတစ်ကနန်းသမားများဖြစ်ပါတယ်။တစ်ကနန်းသမားတွေကစိတ်သက်ပြင်းထန်သူအမြဲတမ်းအသက်ကိုရှာဖွေတီထွင်လို့သူလမ်းယိုဟောင်းကြီးအတိုင်းမလိုက်ချင်မဲလမ်းသစ်ဖောက်ရှောင်းလန်းလို့သူတွေဖြစ်ပါတယ်။သူရိယနေမင်းကိုကိုစားပြုထားတဲ့ကနန်းဖြစ်လို့လဲဘယ်နေရာရောက်ရောက်ဥဆောင်သူအကြီးကဲတွေဖြစ်လေရှိပါတယ်။လက်တွေ့ကြကြစဉ်းစားဆုံးဖြတ်တတ်ပြီးအောင်မြင်ကြီးပွားလို့သူဘဝရည်မှန်းချက်မြင့်မားသူတွေလည်းဖြစ်ပါတယ်။၂ရက်၁၇ရက်၂၀ရက်နဲ့၂၉ရက်မှာမွေးဖွားသူတွေကနှစ်ကနန်းသမားများဖြစ်ပါတယ်။နှူးညံ့သိမ်မွေပြီးစိတ်ကူးညံ့ကုမျိုးနိုင်သူတွေဟာနှစ်ကနန်းသမားတွေပါ။သူတကာနဲ့မတူအောင်ထူးခြားစမ်းကြယ်တဲ့စိတ်ကူးစိတ်သန်းတွေရှိတတ်ပါတယ်။အနုပညာပိုင်းတွေမှာအာယုံခံစားမှုအားကောင်းပြီးဝိညာဉ်ကိစ္စလိုစိတ်နယ်လွန်ပိုင်းတွေနဲ့လည်းပတ်သက်မှုရှိနေပါတယ်။မိသားစုကိုအလေးထားသူမိခင်ကိုအထူးတွေ့ထားသူတွေလည်းဖြစ်ပြီးအတိုင်းအဝိုင်းထဲမှာလည်းစိတ်ထားပျော့ပြောင်းသူတွေဖြစ်ပါတယ်။၃ရက်၁၂ရက်၂၁ရက်နဲ့၃၀ရက်မှာမွေးဖွားသူတွေက၃ကနန်းသမားများဖြစ်ပါတယ်။၃ကနန်းသမားတွေကတော့အစဉ်အလာထုံးတမ်းတွေကိုလိုက်နာသူလည်းဖြစ်သလိုကိုယ်ပိုင်စည်းကမ်းနဲ့လည်းဘဝကိုတည်ဆောက်ဖြတ်သန်းနေသူတွေဖြစ်ပါတယ်။ရှိရင်ဆွဲဘဝထက်မြင့်မားအောင်လည်းအမြဲကြံစည်ကြိုးစားလုပ်ကိုင်နေသူဖြစ်ပြီးကိုယ်လုံးသမျှကိုတာဝန်ခံဖြည့်ရှင်းနိုင်သူလည်းဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတွေအပေါ်သစ္စာရှိသူလွတ်လပ်မှုကိုနှစ်သက်သလိုတရားဥပဒေပေါင်းထင်မှလည်းအလိုက်သင့်နေထိုင်နိုင်သူတွေဖြစ်ပါတယ်။၄ရက်၁၃ရက်၂၂ရက်နဲ့၃၁ရက်မှာမွေးဖွားသူတွေက၄ကနန်းသမားများဖြစ်ပါတယ်။သူတို့ကညင်ရင်မြင့်မားသူတွေဖြစ်ပြီးအသက်အစမ်းတွေကိုမှတောင့်တသူတွေလည်းဖြစ်လို့အဟောင်းမှန်သမျှကိုတော်လန်တတ်ပါတယ်။ထူးခြားတဲ့မွေးရပါစွမ်းရည်တွေရှိနေတတ်ပြီးဖြစ်လျာတိုင်းမှာအဆင်ပြေတယ်လို့နေထိုင်ဖြတ်သန်းနိုင်သူတွေလည်းဖြစ်ပါတယ်။မွေးဖွားချက်မြုပ်ရာဒေတာကနေဝေးကွာလေအောင်မြင်မှုပိုရလေဖြစ်ပြီးကံတရားအတက်အကျတိုင်းဟာကိုယ်လုံးရဲ့အတွေးအကြံတွေမှသာမိကြည့်နေတာတွေ့ရပါတယ်။၅ရက်၁၄ရက်၂၃ရက်မှာမွေးဖွားသူတွေက၅ကနန်းသမားများဖြစ်ပါတယ်။သူတို့ကလူတကာနဲ့အဆင်ပြေအောင်ပေါင်းသင်းတတ်ပြီးရောက်ရာအရက်မှာအလိုက်သင့်ရှင်သန်နိုင်သူဖြစ်ပါတယ်။ပေပညာမစိုးနားလေသဘောပေါက်လွယ်ပြီးအမြဲတမ်းလဲတက်ကြွလှူရှားနေတတ်ပါတယ်။စကားအပြောကောင်းဖြတ်ထိုးညံလဲကောင်းသလိုပျော်ပျော်နေတတ်သူတွေလည်းဖြစ်ပါတယ်။လွတ်လပ်ပေါ်ပါစွာနေတတ်ပြီးလူသိလဲများတတ်သူတွေမို့အဆက်အသွယ်ကောင်းတွေလည်းရှိနေတတ်ပါတယ်။6ရက်15ရက်နဲ့24ရက်မှာမွေးဖွားသူတွေက6ကနန်းသမားများဖြစ်ပါတယ်။၆ကနန်းသမားတွေကအားလုံးအပေါ်မြင့်တာထားနားလည်ပေးနိုင်သူချစ်ခင်ရသူတွေအတွက်အကာအကွယ်ပေးသူတွေဖြစ်နေလို့အများရဲ့လေးစားကြည်ညိုမှုကိုလည်းရရှိသူတွေဖြစ်ပါတယ်။နားအေးပါအေးနေလို့သူတွေဖြစ်ပြီးဆူဆူပူပူတောင်းကျမ်းမှုတွေကိုမလိုလားသူတွေဖြစ်ပါတယ်။သဘောမနှောကောင်းသူဖြစ်ပေမဲ့ကိုယ့်ကိုတရလွန်ထိပါလာရင်လက်တုံပြန်တတ်ပါတယ်။လှပတန့်ရှင်းမှုနဲ့တည့်ရမှုမှာအားကောင်းသူတွေလည်းဖြစ်ပါတယ်။9ရက်16ရက်25ရက်မှာမွေးဖွားသူတွေကခုနှစ်ကနန်းသမားများဖြစ်ပါတယ်။သူတို့ကအတွေ့အခေါ်အယူဆမှာလွတ်လပ်မှုရှိသူစိတ်ကူးစိတ်သန်းအားကောင်းသလောက်လက်တွေ့မှာလည်းအကောင့်ထည့်ဖော်နိုင်သူတွေဖြစ်ပါတယ်။စိတ်နဲ့သဘောကောင်းသူတွေဖြစ်ပေမဲ့တခါတရံမှာတော့ခံမှန်းရခက်အောင်ပောက်ကွဲတတ်သူတွေဖြစ်နေပါတယ်။လျှို့ဝှက်စမ်းကြဲတဲ့ရှေးဟောင်းပညာရက်တွေနဲ့ပတ်သက်မှုရှိနေပြီးစိတ်စွမ်းအင်လည်းရှိနေတတ်ပါတယ်။ဉာဏ်ရည်ချက်မြက်ပြီးအကင်းပါသူလည်းဖြစ်ပါတယ်။၈ရက်၁၉ရက်၂၆ရက်မှာမွေးဖွားသူတွေက၈ကနန်းသမားများဖြစ်ပါတယ်။၈ကနန်းသမားတွေကလောကဒဏ်အခက်အခဲများစွာကိုဖြတ်သန်းနိုင်သူ၊ထူသားပေသားကြကြနေထိုင်နိုင်သူ၊စိတ်တက်ဇွဲလုံးလာတွေခိုင်မာပြီးဘဝကိုလက်တွေ့ဆန်ဆန်ဖြည့်ရှင်းနိုင်သူတွေဖြစ်ပါတယ်။ဆံပေးမစီရဆိုတဲ့သဘောတရားတွေကိုကြီးညက်လို့လဲထိုက်တန်တာရဖို့အတွက်ပေးဆက်ဖို့ဝန်မလေးသူတွေဖြစ်ပါတယ်။ပြဿနာတွေကြုံလာတိုင်းသူများတွေပြရခက်လို့ရှားနေပေမဲ့၈ကနန်းသမားတွေကတော့တွေးအေးအေးနဲ့ရင်ဆိုင်တတ်သူတွေဖြစ်နေကြပါတယ်။9ရက်18ရက်နဲ့29ရက်မှာမွေးဖွားသူတွေက9ကနန်းသမားများဖြစ်ပါတယ်။စိတ်ကူးထက်လက်တွေ့ကိုမှပိုအားတန်သူအခက်ခဲတွေဘလို့ကြုံကြုံဒူးမထောင်နောက်မဆုတ်တန်းရင်ဆိုင်နိုင်သူတွေက9ကနန်းသမားများဖြစ်ပါတယ်။ဘဝကိုတိုက်ပွဲသတ်မှတ်ထားသူတွေမို့တွေးဝင်ငင်းငံပြီးစဉ်းစားမနေပဲလက်သွက်ချေသွက်နဲ့လောက်ကန်တတ်ပါတယ်။ငါမြင့်ငါဆိုင်ဆိုတဲ့စိတ်တက်မျိုးလဲပြင်းထန်သူမို့သူတပားရဲ့အကြံဉာဏ်ထက်ကိုယ်ဆုံးဖြတ်ချက်နဲ့ကိုပဲလောက်တတ်ပါတယ်။စိတ်ညံလက်ညံသူတွေလည်းဖြစ်ပါတယ်။
Okay, Washing. A coup of Yakarigaro, Muya alike, Ludaima, she did the other tattoo baby pare. Nasin became a pretty tattoo alone. Go by Swahi Rico told you a domunajava silo, Sumungang, Tommy like Parishing. Along go, Jesu demarishing.